အားလုံးပဲမင်္ဂလာပါမာရီကမီချူစလိုက်ပါတယ်ဒီနေ့မှာပေါ့နော်ဒီဂျပန်မှာအကြောင်းတက်နေတဲ့ဒီ Mass Scholarship Student ပေါ့နော် Scholarship ရထားတဲ့အကြောင်းသား2ယောက်ကိုသူတို့ရဲ့ပေါ့နော်ဒီ Scholarship နဲ့ပတ်သက်ပြီးတော့ experience လေးတွေကိုမေးတော့မှာဖြစ်ပါတယ်ဒီဘက်က2ယောက်ကတော့ဂျပန်မှာပေါ့နော်ဒီ Mass Scholarship ဆိုတဲ့ဒီ Scholarship ကိုရထားတယ်ပေါ့နော်အခုကတော့Salmon တက်နေကြတယ်ပေါ့နော်အရင်ဆုံးကိုနည်းနည်းလေးမိတ်ဆက်ပေးပါဦးအားလုံးပဲမင်္ဂလာပါဝေချန်နယ်မှာဝေရဟင်းဖြစ်ပါတယ်ကျွန်တော်ကတော့အခုကတော့ Tokyo Business Academy မှာ second year တက်နေပါတယ်ဗျ Business Management ကိုဒီ major နဲ့ယူထားပါတယ်ဖြစ်ပါတယ်မိတ်ဆက်ပေးပါဦးကျွန်တော်နာမည်ကတော့အကောင်းကျော်မိုးပါအခုကတော့Yomiuri Institute of Technology မှာတက်နေရပါ IT တက်နေရပါအရင်ဆုံးဒီ Mass Scholarship ဆိုတာဘယ်လိုမျိုး Scholarship မျိုးလဲပေါ့နော်ပြီးတော့မြန်မာမှာဖြေလို့ရလားဂျပန်မှာဖြေရတာလားပေါ့နော်ပြီးတော့ဘယ်လိုမျိုး Scholarship ပေးတာလဲတစ်လကိုဘယ်လောက်ရလဲဆိုတာကိုနည်းနည်းမိတ်ဆက်ပေးပါဦးMass Scholarship ကတော့ပေါ့နော်ဒီဂျပန်ဆိုးရကပေးရပေါ့နော်ဂျပန်ဆိုးရဒီမုံမှုခါရှိုးလို့ခေါ်ရဂျပန်ရဲ့နိုင်ငံရဲ့ပညာရေးဝန်ဌာနပေးရ Scholarship မျိုးပဲဖြစ်ပါတယ်ပေါ့နော်သူကတော့ဒီကျောင်းလက်ခ free ဖြစ်ပြီးတော့ရှင်ရတော့တစ်လကိုရန်ငွေ7,000ထောက်ပံ့ကြေးပေးပါတယ်ဖြစ်ပါတယ်ဗျအဓိကတော့ဒီ Mass Scholar ထဲမှာ၄မျိုး category ရှိပါတယ်ပေါ့နော် undergraduate ရှိရယ် College of Technology ရှိရယ် research ရှိရယ်ပြီးရင် specialized training college ပေါ့နော်ဒီ၄မျိုးရှိပါတယ်ဗျဒီ၄မျိုးကဘယ်လိုမျိုးကွာခြားချက်တွေရှိလဲမသိဘူး undergraduate ကတော့ဒီတက်ဂရုတက်ရဖြစ်ပါတယ်ပေါ့နော်အဲ့ဒီမှာမှ social science နဲ့ natural science ဆိုရင်လည်းဒီဝိဇ္ဇာနဲ့သိပ္ပံဆိုရင်လည်း2မျိုးပြန်꿰ရဖြစ်ပါတယ်ပေါ့နော်COT က College of Technology လို့ခေါ်ရပေါ့နော်သူကတော့ဒီ technology ဘိုင်းဆိုင် engineering ဘိုင်းဆိုင်တင်တာပဲဖြစ်တယ်ပေါ့နော်ပြီးရင် specialized training college ပေါ့နော်အဲ့ဒါကြောင့် specialized နဲ့ပတ်သက်ပြီးတော့တင်ပြရဖြစ်ပြီဥပမာ engineering ဘိုင်းလည်းရှိရပြီးရင်ဆိုရင် art ဘိုင်းတို့ပြီးရင်business management ပဲဖြစ်စေအဲ့လိုဝိဇ္ဇာဘိုင်းလည်းပါတယ်ပေါ့နော်manga ကတော့အဲ့လိုစပြင်ရှိပေါ့နော် research ကတော့ဒီတက္ကသိုလ် master တို့ PhD ကိုတက်ရှင်တဲ့လူတွေအတွက်ပဲဖြစ်ပါတယ်ဗျဆိုတော့ဒီဟာတွေကိုရှောက်ဖို့အတွက်ကိုကဘာတွေလိုအပ်လဲမသိဘူးเนาะဥပမာ10တန်းအောင်ပြီးသားဖြစ်ရမယ်တက္ကသိုလ်ဘယ်နှစ်တက်ရမယ်လို့အဲ့လိုမျိုးရှိတာမသိဘူးဟုတ်ဒီ undergraduate နဲ့ College of Technology နဲ့ Specialized Training College တွေကတော့ပေါ့နော်10အောင်မိသားဆိုရင်တော့ရပါတယ်ဗျဒါပေမဲ့အခုဒီတန်ယုံဂျပန်တန်ယုံကနေခေါ်ထားရဆိုရှင်ရရင်တော့ Training College နဲ့ College of Technology ကတော့420အထက်ရှိရပြီးတော့ရှင်ရတော့ဒီ undergraduate အတွက်ဆိုရင်တော့450အထက်ရှိရမယ်ပေါ့နော်10အမှတ်ကိုတော့မဟုတ် EGUP high ဆိုရင်လည်း EGUP အမှတ်ကဘယ်လောက်ထက်ဆိုရင်လည်းလို့လည်းခေါ်ပါတယ်ဗျအဲ့ဆိုတော့ဒီ scholarship ကိုဖြည့်ချင်တဲ့လူတွေဖြည့်လို့မရဘူးပေါ့နော်အဲ့ဆိုတော့10တဲ့အမှတ်ကိုလည်းကြည်တယ်ပြီးရင်ဒီကလေးမှာ10တဲ့အမှတ်မှာကိုကအမှတ်မမိဘူးဆိုရင် EJU ဖြည့်ပြီးတော့ရှောက်လို့ရတယ်ဆိုတဲ့သဘောမျိုးပေါ့နော်ဟုတ်ပါပြီအဲ့ဆိုရင်ဒီ scholarship ကိုဖြည့်ဖို့အတွက်ပေါ့နော်အဲ့လိုမျိုးဂျပန်စာ level အင်္ဂလိပ်စာ level ဘယ်လောက်လိုမယ်လို့ထင်လဲဟုတ်ပြီဂျပန်စာ level ကတော့အနည်းဆုံးတော့ N3 လောက်တော့လိုတော့ပေါ့နော်အင်္ဂလိပ်စာ level လည်းနည်းနည်း intermediate level လောက်ဆိုရပါတယ်ဟုတ်မြန်မာတော်တော်များများကတော့ intermediate level လောက်တော့ရှိမယ်လို့ထင်တယ်ပေါ့နော်ဒါအဲ့ဆိုအဓိကတော့ဂျပန်လိုပဲသင်ရမှာဖြစ်တယ်အဲကြောင့်မလို့ဒီဂျပန်စာကအရေးကြီးတယ်ပေါ့နော်ဟုတ်ဂျပန်စာအရေးကြီးဆိုတော့ဒီဂျပန်ရောက်တဲ့အခါမှာရော तू ကဂျပန်စာကိုထပ်ပြီးတော့တက်ရသေးလားမသိဘူးဟုတ်ဂျပန်စာကတစ်နှစ်တက်ရတယ်ပေါ့နော်ဂျပန်စာတစ်နှစ်တက်ပြီးကမှဒီSalmon 2နှစ်ဆက်တာSalmon 2နှစ်ဆက်တယ်မှာပေါ့နော်အဲ့ဆိုရင်ဒီ scholarship ကဘယ်အချိန်မှစပြီးရှောက်လို့ရလဲပြီးရင်ဒီဘာတွေလိုအပ်လဲဆိုတာကိုနည်းနည်းပြောပြပေးပါဦးဒီ scholarship ကတော့ဒီ4လပိုင်းကုန်5လပိုင်းပေါ့နော်အခုဆိုလည်း start ရှောက်လို့ရနေပြီပေါ့နော်5လပိုင်း9ရက်နေ့ထိ deadline လို့ရေးထားတာဆိုတော့ major page မှာလိုအပ်တဲ့စာရွက်စာတမ်းတွေကတော့ဒီ major page ကရေးထားတဲ့ application form ရယ်ပြီးတော့10တန်းအောင်လက်မှတ်အမှတ်စရင်းရယ် recommendation letter ရယ်အဲ့အဓိကပဲပေါ့နော်ဒီတိုင်ယုံစစ်မှာတော့တခြား say ဒီ medication service တွေလိုရတာရှိရပါတော့ဒီ major စစ်မှာမလုပ်သေးဘူးအဲ့ဆိုရင်လိုအပ်တဲ့စာရွက်စာတမ်းကအရင်ဆုံးမာဂျာအဆင့်မှာကျတော့ဆွမ်းနာပြောတဲ့ဒီအရင်ဆုံးကိုယ့်ရဲ့10တန်းအောင်လက်မှတ်ရယ်ပြီးရင်ဒီတက္ကသိုလ်တက်တဲ့ဆိုရင်တက္ကသိုလ်ရဲ့အမှတ်စီးရင်တွေတို့အောင်လက်မှတ်တွေတို့လိုမယ်ပေါ့နော်ဒီလိုမှတန်ရုံးအဆင့်ရောက်သွားမယ်ဆိုရင်တခြားနောက်ထပ်ဒီဆေးစာရွက်တွေတို့လိုအပ်မှာပေါ့နော်ဟုတ်ပါပြီအဲ့ဆိုတော့ဒီဝေဟင်းရပေါ့နော်2022ကရတာနော်ကောင်းကျင်မိုးက2023မှာရတာပေါ့နော်ဆိုတော့တစ်နှစ်နဲ့တစ်နှစ်မှာဘယ်လိုမျိုးအတွေ့အကြုံတွေရှိလဲပေါ့နော်အတွေ့အကြုံလေးနည်းနည်း sharing လုပ်ပေးပါ2022တော့ကြတော့ပေါ့နော်ကျွန်တော်၄ခုဖြေရပဲဖြစ်ပါတယ်ပေါ့နော်မာရှာရဲ့ interview ရဲ့မာရှာရေးဖြေရဲ့
ပြီးရင်တန်ယုံရဲ့ interview ရဲ့တန်ယုံရေးဖြစ်ရဖြစ်ပါတယ်ဗျဒီတန်ယုံအဆင့်ထိကိုကျွန်တော်တို့ online နဲ့ပဲဖြည့်ခဲ့ရပဲဖြစ်ပါတယ်တန်ယုံရေးဖြစ်မှာပဲဟိုဒီရန်ကုန်သွားပြောဖြည့်ရပဲဖြစ်ပါတယ်ဗျ2022မှာတော့ကျတော့ဒီယောဂအခြေအနေတွေကစိုးသေးတယ်ဆိုတော့ online များသွားတာပေါ့နော်2023မှာရော online နဲ့ပဲဖြည့်ရလားမသိဘူး2023မှာကျွန်တော်က5ဆင်းပေါ့နော်ဒီခုနကပြောသလိုမျိုးမာဂျာရေးဖြည့်ရ interview ရတန်ယုံရေးဖြည့် interview ရအဲ့ဂျားထဲမှာမှဒီ essay အင်္ဂလိပ်စာနဲ့ဖြစ်ဖြစ်ဂျပန်လိုပဲဖြစ်ဖြစ်ပေါ့နော်အဲ့ essay တစ်မျိုးတစ်ဆင့်ပို့လာတယ်ပေါ့နော်အဲ့ကျွန်တော်လည်းမှာတော့ဒီမာဂျာရေးဖြည့်အဆင့်တော့ online ဖြစ်ပြီးတော့ကျန်တဲ့အဆင့်တွေအကုန်လုံးမှာဟိုလူကိုယ်တိုင်တော့ဖြည့်ရပါပေါ့တန်ယုံ interview ကတော့ online ပေါ့နော်အဲ့လိုမျိုးပေါ့နော်အဲ့ဆိုတော့မာဂျာမှာရေးဖြည့်ဖြည့်ရတယ်ဆိုတော့ဘာတွေဖြည့်ရလဲမသိဘူးနော်ဟုတ်ကျွန်တော်ကတော့ specialized training college ရဲ့အတွက်ကြောင့်မလို့ဒီအဓိကတော့အင်္ဂလိပ်စာရဲ့ဂျပန်စာရဲ့ပြီးရင်သင်ချာရဲ့ဖြေရဖြစ်ပါတယ်ပေါ့နော်ဂျပန်စာကတော့ JPT လိုမျိုးပုံစံဖြစ်ပြီးတော့ရှင်ကြတော့အင်္ဂလိပ်စာလည်း JPT လိုမျိုးပဲ၄ခုတစ်ခုရွေးပဲဖြစ်ပါတယ်ပေါ့နော်ဒီသင်ချာပိုင်းကတော့လည်းရွေးရပဲဖြစ်တယ်ပေါ့နော်သူကတော့ EJU လိုမျိုးပုံစံဖြစ်ပါတယ်ဗျ EJU သင်ချာ maths လိုမျိုးပုံစံဖြစ်ပါတယ်ဆိုတော့ဒီသင်ချာကိုတော့ EJU ပုံစံမျိုးလေးတက်ထားတာပို့ပြီးတော့အဆင်ပြေမယ်ဆိုတဲ့သဘောမျိုးပေါ့နော်မာဂျာ interview မှာရောဘယ်လိုမျိုးတွေရှိလဲမသိဘူးမာဂျာ interview မှာတော့အင်္ဂလိပ်လိုလည်းဖြည့်ခဲ့ဂျပန်လိုလည်းဖြည့်ခဲ့ပေါ့နော်အဓိကတော့အပြင်တော့ application form ဖြည့်ထားတဲ့ဟာကိုပဲကျွန်တော်အဓိကမေးသွားပြီဖြစ်ပါတယ်ပေါ့နော်ဘာဖြစ်လို့ဂျပန်ကိုတွားရှင်းရလဲဖြစ်တယ်လဲပေါ့နော်ဘာဖြစ်လို့ဒီမီဂျာတက်ရလဲတက်ရှင်းရလဲဖြစ်တယ်လဲပေါ့နော်ပြီးရင်အဓိကတော့ကိုရေးဟိုင်းဟာကိုပဲကောင်းကောင်းလေးပြောနိုင်ဆိုရင်ရမယ်လို့ထင်ပါတယ်ဗျဟုတ်ကဲ့ပါဒါကတော့မာဂျာအဆင့်မှာ2ဆင့်ပေါ့နော်ပြီးတော့တန်ယုံအဆင့်ဖြည့်ရတယ်ပေါ့နော်တန်ယုံမှာじゃရေးပြဖြည့်ရတယ်ပြောတယ်ရေးပြမှာじゃဘာတွေဖြည့်ရတာလဲမသိဘူးရေးပြမှာလည်းဒီမာဂျာကရေးပြလိုမျိုးနဲ့ပဲတူတယ်ပေါ့နော်ဒါပေမဲ့တန်ယုံကကြတော့ဘာကွာလဲဆိုတော့ဂျပန်စာမှာကြတော့သူကအဆင့်3ဆင့်ခွဲပြောရှင်ကြတော့ basic ပေါ့နော်ပြီးရင် intermediate ပြီးနဲ့ advanced ဆိုရရှင်ကြ3ဆုံဂျပန်စာအဲ့လို3ဆုံမှာကိုဖြည့်နိုင်လောက်ဖြည့်သွားလို့ရတယ်ပေါ့နော်အင်္ဂလိပ်စာလည်းလိုပဲအလွယ်ကနေအခက်လိုမျိုးပုံစံပဲမိသွားပြီဖြစ်ပါတယ်ပေါ့နော်တင်ချာပိုင်းကတော့ဒီအမေးစီမိခုံဟောင်းဆိုရင်ကိုယ်တော့ရှာကြည့်ပြောရှင်ကြတော့ရှာလို့ရပါတယ်ဗျဟုတ်အဲ့ဆိုရင်တန်ယုံအတွက်ဆိုရင်တော့မေကွန်ဟောင်းတွေကိုကြည့်လို့ရတယ်ဆိုတဲ့သဘောမျိုးပေါ့နော်ဟုတ်ပါပြီကောင်းညွန်မှုအဆင့်မှာကျတော့2023မှာကျတော့5ခုဖြည့်ရလို့ပြောရနော်ဆိုမာဂျာအဆင့်မှာဘယ်နှခုဖြည့်ရတာလဲမသိဘူးမာဂျာအဆင့်မှာတူတူပါပဲဒီရေးဖြည့်နေ interview ပေါ့နော်ရေးဖြည့်မှာကျတော့ဘာတွေဖြည့်ရလဲမသိဘူးရေးဖြည့်မှာလည်းဒီဂျပန်စာရေးအင်္ဂလိပ်စာရေးသင်ချာရေးပေါ့နော်အဲ့ဆိုရင်ဒီ specialized training college ကိုယူမယ်ဆိုရင်ကိုယူထားတဲ့ major နဲ့မတူဘဲနဲ့ယူထားတဲ့ major ကဘာပဲဖြစ်နေနေဖြည့်ရတာအတူတူပဲဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်တော့ကခြေရမယ်ပေါ့အဲ့ဆိုတော့ဒီဆာမွေးအတွက်ကဘာတွေပြင်ဆင်ထားတင်လဲစောစောကဒီဝေယိုင်းပြောသွားတဲ့အတူတူပဲလားဘယ်လိုမျိုးရှိလဲမသိဘူးခုနအကိုပြောသွားလို့ပါပဲဒီဂျပန်စာကလည်းအနည်းဆုံး N3 လောက်ထိလို့လိုတာပေါ့နော်အင်္ဂလိပ်စာကတော့လည်းကိုရရင်ရတဲ့လောက်တင်ချာတော့10တန်းစာပေါဝင်ကျင်လောက်ဆိုတော့အဆင်ပြေတယ်ပါအဲ့ဆိုရင်တော့နည်းနည်းဘယ်လိုပြောရမလဲကို10တန်းလောက်စာလောက်ထိတခြားကျွမ်းကျွမ်းကျင်ကျင်လောက်ထားမယ်ဆိုရင်အဆင်ပြေရဲဆိုတဲ့သဘောမျိုးပေါ့နော်မာဂျာ interview မှာရောဘယ်လိုမျိုးတွေရှိလဲမသိဘူးမာဂျာ interview မှာဒီခုနအကူပြောသလိုပါပဲအဲ့ application form မှာဖြည့်တဲ့ဟာရောပြန်မေးရပါတော့ကိုဖြည့်တဲ့ဟာပေါ်မှာဘယ်လောက် confidence ရှိတယ်ကိုဘယ်လောက်ပြန်ပြောပြနိုင်တယ်ပေါ့အကဲဖြတ်တယ်ပေါ့နော်အဲ့လိုမျိုးပေါ့နော်မာဂျာ interview မှာအင်္ဂလိပ်လိုမေးသေးလားဂျပန်လိုမေးလားကျွန်တော်ကကိုအားတန်တဲ့အင်္ဂလိပ်လိုပဲအကုန်ဖြည့်ခဲ့တာပေါ့နော်အဲ့ဆိုရင်အင်္ဂလိပ်လိုဖြည့်ခြင်းဖြည့်လို့ရတယ်ဂျပန်လိုလည်းဖြည့်ခြင်းဖြည့်လို့ရတယ်အဲ့လိုသဘောမျိုးပေါ့နော်အဲ့လိုသဘောဒါပေမဲ့အဓိကတော့ကိုယ့်ရဲ့ရည်ရွယ်ချက်တွေကိုလုပ်ချင်တဲ့အရာတွေကပိုပြီးခိုင်မာနေရဆိုရင်အဆင်ပြေရပါတော့ဘာသာစကားအဓိကမဟုတ်ဘူးအဲ့လိုမျိုးပေါ့နော်ဒီတန်ယုံမှာရောဘယ်လိုမျိုးတွေရှိလဲမသိဘူးတန်ယုံမှာလည်းဒီရေးဖြည့်နေ interview ပဲပေါ့နော်တူတူပဲပေါ့အဲ့ဆိုတော့ဒီတန်ယုံမေကွန်းနဲ့မာဂျာမေကွန်းနဲ့မှာစစဝင်းပြောတော့တယ်လို့ပဲမျိုးရယ်မတူတာရောရှိသေးလားမသိဘူးမတူတာတန်ယုံကနည်းနည်းပိုခတ်တယ်ပေါ့နော်တင်ချာတွေရောဒီဂျပန်စာရောနည်းနည်းပိုခတ်တယ်ပေါ့နည်းနည်းပိုခတ်တယ်ပေါ့နော်ဒါပေမဲ့တန်ယုံအတွက်ဆိုရင်တော့စစပြောတယ်လို့ပဲမေကွန်းဟောင်းတွေကိုလေ့လာလို့ရတယ်ဆိုတဲ့သဘောမျိုးပေါ့နော်အဲ့ဆိုရင်ဒီ specialized training college မဟုတ်ဘဲနဲ့တခြား major တွေယူမယ်ဆိုရင်ဘယ်လိုမျိုးတွေဖြည့်ရလဲမသိဘူးဟုတ် undergraduate ဆိုရင်တော့ဗောနော်သူကတော့ social science နဲ့ natural science ဆိုရယ်ဝိဇ္ဇာနဲ့သိပ္ပံနဲ့ရပါတော့ဖြည့်ရတဲ့ဟာတွေကမတူဘူးပေါ့နော်ဝိဇ္ဇာပိုင်းဆိုရင်တော့သူကတော့ဂျပန်စာအင်္ဂလိပ်စာသင်ချရပဲပေါ့နော်ဒါပေမဲ့သိပ္ပံတွေရဆိုရင်တော့ဒီ chemistry physics တွေလည်းပါလာနိုင်တယ်ပေါ့နော်ပြီးကိုယူထားတဲ့ပုံမူတည်ပြောရှင်ကြတော့ bio လည်းပါနိုင်တယ်ပေါ့နော် COT မှာဆိုရှင်ရရင်တော့ဒီဂျပန်စာရဲ့အင်္ဂလိပ်စာရဲ့သင်ချရပေါ့နော်သင်ချတော့သူက maths နဲ့ maths B ဆို maths B လိုမျိုးနည်းနည်းပိုခတ်တယ်ပေါ့နော်တက္ကသိုလ် first year second year စာလောက်ရှိလောက်တယ်ပေါ့နော်ပြောရဆို chemistry physics တွေကကိုရွေးမဲ့မိကြပုံမူတည်ပြောရှင်ကြတော့
physics ဖြေရတယ် chemistry ဖြေရတယ်ပေါ့နော် research student ဘိုင်းဆိုင်ရာဆိုရင်တော့ဂျပန်စာနဲ့အင်္ဂလိပ်စာရေးပြီးရင်သူလုပ်ချင်တဲ့ research plan ကိုကောင်းရေးပြနိုင်တော့ရမယ်လို့ထင်ပါတယ်ဗျာအဲ့ဆိုရင်တခြား category တွေကြတော့ဒီကိုယူတဲ့ major ပေါ်မှာမူတည်ပြီးတော့ဖြေရတဲ့ဘာသာတွေလည်းကွဲသွားတယ်ဆိုရက်သဘောမျိုးပေါ့နော်ဆိုတော့အဲ့ဒီဟာတွေကိုတီးဖို့အတွက်ကဘယ်လိုမျိုးလေ့လာရင်ရလဲမသိဘူးဂျပန်စာအင်္ဂလိပ်စာသင်ချာတွေကကြောင့် question ရှာပြောလေ့လာလို့ရတယ်ပေါ့နော်တိစိတ်လေးသိရှင်နေဆိုရင်တော့ဒီ MSc နဲ့ပတ်သက်ပြီးတော့ group လည်းရှိရပေါ့နော်အဲ့ group ထဲမှာလည်းမြင်လို့ရပါတယ်ဗျ senior တွေအတွေ့အကြုံတွေပါလေရေးထားတယ်ဆိုတဲ့သဘောမျိုးပေါ့နော်ဟုတ်လေဒီလိုမျိုးဗီဒီယိုတွေလည်းအများကြီးရှိရပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုစောစောပြောတဲ့အတိုင်းပဲပေါ့နော်ဒီ specialized training college မှာကျတော့3နှစ်တည်းရတယ်ပေါ့နော်တခြား category ယူထားမယ်ဆိုရင်ရော3နှစ်ပဲလားမသိဘူးဒီ college of technology က4နှစ်ပေါ့နော်undergraduate ကတော့5နှစ်ပေါ့နော်အဲ့လိုမျိုးပေါ့နော်ဒီ research ဘိုင်းမှာကျတော့2နှစ်ပဲဖြစ်မယ်ထင်တယ်နော်ကျွန်တော်ဒီလောက်ကတော့ research မှာတော့ပထမတစ်နှစ်ကတော့ဒီ research နဲ့ပတ်သက်ပြီးလုပ်ပြောချင်တယ်နောက်နှစ်က master ဆို master ပေါ့နော် PhD ဆို3နှစ်ပေါ့နော် PhD စုပေါင်း4နှစ်လောက်ဖြစ်သွားမယ်လို့ထင်ပါတယ်ဗျအဲ့ဆိုရင်တော့ဒါတော့ research ဘိုင်းမှာတော့တွန်းနေသူရှိမှာပေါ့နော်ဟုတ်ဒီ scholarship ကဒီ full scholarship ဖြစ်တယ်ပေါ့နော်ပြီးတော့တစ်လစဉ်လည်းထောက်ပံ့ကြေးလည်းပေးသေးတယ်ပေါ့နော်ဆိုတော့ကိုကျောင်းပြီးသွားရင်ရောပြန်ပြီးတော့အလုပ်လုပ်ပေးရမှာလားမသိဘူးဒီပြန်ပေးစရာလည်းမလိုဘူးပေါ့နော်ဒီထောက်ပံ့ကြေးတွေကိုပြီးတော့သူတို့နဲ့အထူးတလေအလုပ်ပြန်လုပ်ပေးစရာလည်းမလိုဘူးပေါ့နော်ကိုလုပ်ချင်တာလုပ်လို့ရတယ်အဲ့ဆိုရင်ကျောင်းပြီးသွားရဆိုရင်ဒီမှာအလုပ်ဆက်လုပ်လို့လည်းရတယ်ဒါပေမဲ့မြန်မာပြည်ပြန်ကျင်နေဆိုရင်လည်းပဲပြန်လို့ရလားမသိဟုတ်မြန်မာပြည်ပြန်ကျင်နေဆိုလည်းပြန်လို့ရပါတယ်ဒီမှာဆက်လုပ်မယ်ဆိုလည်းလုပ်လို့ရပါတယ်ကိုအဆင်ပြေတယ်အဲ့လိုမျိုးပေါ့နော်အခုကSTC ပေါ့နော် Specialized Training College နဲ့ရတာတကယ်လို့မှကိုဆမ်မွန်ပြီးတော့ရင် University ထပ်ပြီးတက်ချင်တယ်ဆိုရင်ရောရလာမသိဘူးဟုတ် criteria တွေရှိရပေါ့နော်အမှတ်တွေနဲ့ပြီးရင်ဆိုရင်ငေါ့ချိန်95ခန်းတော့အထက်စပြင်ပေါ့နော်အဲ့လိုမျိုး criteria ပြည့်ဟိုင်ဆိုရင်တော့ extension ဆက်လုပ်လို့ရပါတယ်ဗျတက္ကသိုလ်ဟိုဆက်ပြောချင်တဲ့ scholar ဆက်ယူပြောချင်တဲ့တက်လို့ရပါတယ်ဖြစ်ပါတယ်အဲ့ဆိုရင်တို့တတ်မှတ်ထားတဲ့ဟာတွေနဲ့ကိုက်ညီမှုရှိမယ်ဆိုရင် extension ဆက်ပြီးတော့တက္ကသိုလ်ဆက်တက်လို့ရတယ်ပေါ့နော်တကယ်လို့မှကိုကမကိုက်ညီဘူးဆိုရင်ရောကိုပတ်စံနဲ့ကိုတက်ချင်တယ်ဆိုရင်ရောရမှာကိုပတ်စံနဲ့ကိုဆိုလည်းရပါတယ်ဗျကိုပတ်စံနဲ့ကိုဆိုရင်တော့ဒီပုဂ္ဂလိကတက္ကသိုလ်တွေလည်းရတယ်ပေါ့နော်ဒီ scholar နဲ့ပဲထပ်ပြီး extension လုပ်ချင်တယ်ဆိုရင်တော့အစိုးရတက္ကသိုလ်ပဲရှောက်လို့ရတယ်ဖြစ်ပါတယ်ဗျအဲ့လိုရှိရပေါ့နော်နောက်ထပ်မေးချင်တာကပေါ့နော်ဒီ scholarship ကပြောမယ်ဆိုရင်တော့အရန်ကောင်းနေတယ်ပေါ့နော် full scholarship ဖြစ်တဲ့အပြင်ကိုမှပဲတလားကိုလည်းလာစဉ်ထောက်ပံ့ကြေးလည်းရတယ်ပေါ့နော်ဆိုတော့ဒီ scholarship ရဖို့အတွက်အခွင့်အရေးရောဘယ်လောက်ရှိလဲမသိဘူးအခွင့်အရေးများလားမသိဘူးเนาะကြောက်ကလေးကပြောမယ်ဆိုရင်တော့ပေါ့နော် undergraduate ကို1ယောက်ပေါ့နော် college of technology ကို3ယောက်ပြီးရင် specialized training college ကို2ယောက်ပေါ့နော် research ဘိုင်းတော့ကျွန်တော်လည်းတခြားမသိဘူးဗျဟုတ်ဆိုတော့2ယောက်3ယောက်လောက်ပေါ့နော်ဝင်ဖြည့်တဲ့လူကရောဘယ်လောက်ရှိမလဲမသိဘူးတခြားတော့မမိပြီမဲ့100ကျော်လောက်တယ်လို့ထင်ပါတယ်ဗျဟုတ်100ကျော်လောက်တော့ရှိရပေါ့နော်အဲ့ထဲမှာ2ယောက်3ယောက်အဲ့လောက်ကိုပဲပြန်ရွေးတာပေါ့နော်တနေ့တော့ဖြည်းဖြည်းနဲ့လူကတော့များလာခဲ့လို့ထင်ပါတယ်ဗျ2023မှာရောဘယ်နှစ်ယောက်လောက်ရသွားလဲမသိဘူးကျွန်တော်နေ့မှာတော့ဒီ undergraduate က1ယောက်ပေါ့နော်ပြီးတော့ college of technology က4ယောက်ကျွန်တော် specialize ကတော့6ယောက်ရတယ်ပေါ့နော်ဆိုများလာတယ်ဆိုတဲ့သဘောမျိုးပေါ့နော်ဟုတ်တနေ့ပုံများလာဒီ2024အတွက်ရောဘယ်နှစ်ယောက်ရတယ်လို့ကြားလဲမသိဘူးundergraduate ကို3ယောက်လောက်ရတယ်ပေါ့နော်အပြင် COT ဘိုင်းကတော့10ယောက်လောက်ရတယ်လို့ကြားရတယ်ပေါ့နော် specialized training college လည်းနီးတူ9ယောက်ပေါ့နော်10ယောက်လောက်ရပါတယ်လို့လည်းပြောပါတယ်ဟုတ်အဲ့ဆိုရင်တော့ဘယ်လိုပြောရမလဲလူတွေများလာတယ်ဆိုတဲ့သဘောမျိုးပေါ့နော်ဟုတ်ဆိုတော့ဒီ scholarship ကိုဝင်ပြီး training လူတွေကလည်းအများကြီးရှိတယ်ပြန်ဆိုင်ရတာတွေလည်းအများကြီးရှိတယ်ပေါ့နော်ဒါပေမဲ့နောက်ဆုံးမှလည်းရတဲ့လူနည်းပေမဲ့အခုနောက်ပိုင်းဆိုရင်တော့များလာတယ်ဆိုတဲ့သဘောမျိုးပေါ့နော်ဒီ2024မှာရောဘယ်လိုမျိုးပြောင်းလဲသွားတာမျိုးတွေကြားသေးလဲမသိဘူးကျွန်တော်ကြားရပေါ့နော်ဆောင်းမွေးကတော့30မိနစ်ဖြေရတော့ဖြစ်တယ်ပေါ့နော်ဒီတန်ယုံမှာ2ဆင့်ပေါ့နော်ပြီးမာဂျာမှာတော့1ဆင့်ပဲဖြစ်သွားပြီဖြစ်ပါတယ်ဟုတ်ပါပြီအဲ့ဆိုရင်တော့ဒီတစ်နှစ်နဲ့တစ်နှစ်ဟာအပြောင်းလဲရရှိနေရဆိုတဲ့သဘောမျိုးပေါ့နော်ဆိုတော့ဒီ2025အတွက်မှာဆိုရင်လည်းပဲအဲ့လိုမျိုးပဲဖြစ်နိုင်ခြေရှိတယ်လို့ပြောမှာပေါ့နော်ဒီနောက်ဆုံးအနေနဲ့မေးချင်တာပေါ့နော်ဒီ scholarship တွေရပြီးတဲ့အခါမှာဂျပန်ကိုဘယ်ချိန်လောက်လာရလဲမသိဘူးကျွန်တော်ကလည်းတော့9လပိုင်းလောက်ရောက်လာခဲ့ပေါ့နော်ကိုနာလည်းရှိတဲ့အတွက်ကြောင့်မလို့ပေါ့နော်ကောင်းညမို့ကျွန်တော်လည်းတော့ဒီ covid တွေလည်းငြိမ်သွားပြီဆိုတော့ဒီ4လပိုင်းလဆန်းလောက်ရောက်လာအဲ့ဆိုရင်ဒီ4လပိုင်းလဆန်းလောက်ရောက်လာပြီးတော့language school တစ်နှစ်တက်ပေါ့နော်အဲ့လိုပုံစံမျိုးဒီ scholarship ရဖို့ပေါ့နော်ဒီ process တစ်ခုလုံးဆောင်းမွေးဖြေတာတွေ interview ဖြေတာပြီးတော့ဂျပန်ရောက်တဲ့အထိဘယ်လောက်ကြာခဲ့လဲမသိဘူးဟုတ်တော့4လပိုင်းဒီချိန်စခေါ်တာဆိုတော့ရှင်ကတော့
ရှောက်ပြောရှင်ကြတော့ဒီတစင်ဖြေရတယ်ပေါ့နော်စုပေါင်းတစ်နှစ်လောက်တော့ကြာရပေါ့နော် တနေ့လောက်ကြာနောက်နှစ်လည်းတူပဲလားမသိ ဟုတ်တူလောက်ပါပဲ ဘူးတူလောက်ပဲပေါ့နော်ဆိုတော့ဒီဆောင်းမွေးတွေဖြေတာ process တစ်ခုလုံးကတစ်နှစ်လောက်ကြာတယ်ဆိုတော့အဲ့ဒီအတွက်ပေါ့နော်ဆောင်းမွေးတွေဖြေဖို့ပြင်ဆင်တာတွေဘာတွေရောဘယ်လောက်အချိန်ယူရင်အဆင်ပြေလောက်မလဲမသိ ဟုတ်ကိုဂျပန်စာလေးရတယ်အင်္ဂလိပ်စာလေးရတယ်တင်ချလေးရတယ်ဆိုရင်တော့တစ်ခါပဲဝင်လျှောက်လိုက်လို့ရပါပဲပေါ့နော်စရင်စာလည်းမကောင်းထားရဆိုရင်တော့ဒီတစ်ခါပဲဝင်လျှောက်လိုက်ရင်တော့ရလို့ထင်ပါတယ်ဗျ အော်ဟုတ်ကဲ့ပါဆိုတော့တကယ်လို့မှကိုကစာတွေဘာတွေတိတ်ပြီးတော့မပိုင်သေးဘူးဆိုရင်တော့အရှင်မနည်းနည်းချိန်ယူပြီးတော့စာတွေကြည့်ထားလိုက်တာကောင်းမယ်ပေါ့လေနော်ပြီးတော့ဆောင်းဝဲတစ်ခုနဲ့တစ်ခုကြားထဲမှာရောဆက်ပြီးတော့လေ့လာလို့ရသေးလားမသိဘူး ဟုတ်တစ်ခုနဲ့တစ်ခုတော့2လကျော်3လလောက်တော့ကြာရပေါ့နော်အဲ့ကြာနေမှလေကိုကဂျပန်စာကိုဥမာ N4 ပဲရှိသေးတယ်ဆိုရင် N3 ရအောင်လုပ်ပြီးတော့ N2 ရအောင်လုပ်မယ်ပေါ့နော်အဲ့တော့ target တစ်ခုထားပြီးတော့လုပ်သွားပြီးတော့ရှင်ညာဆောင်းဝဲဖြည့်နေနေကိုလည်းတိုးတက်သွားအောင်လုပ်သွားလေတိုးတက်သွားပြီးတော့ရှင်ညာတော့ဒီ scholar ရသွားလို့လည်းရှိပါရဲ့ဗျ အော်အဲ့လိုမျိုးပေါ့နော်ဟုတ်ပြီအဲ့ဆိုရင်ကိုက scholarship လည်းရထားရပေါ့နော်ဆိုတော့ scholarship ရတဲ့လူတွေကအချိန်မှန်းလုပ်ကောလုပ်လို့ရလား အော်ဟုတ်ဒီ special training college ကတော့ပေါ့နော်ပထမဆုံး3လတော့ပေးမလို့ပေါ့နော်အဲ3လပြီးသွားရင်ဆိုရှင်ညာရင်တော့ဒီလုပ်လို့ရလို့လုပ်လို့ရပါတယ်ဗျ college of technology နဲ့ဒီ undergraduate တွေကတော့လုပ်လို့မရဘူးလို့ပြောထားပါတယ် research ပိုင်းတော့ကျွန်တော်တို့တခြားသိမသိပါဘူးဗျ အော်အဲ့လိုမျိုးပေါ့နော်ဆိုတော့လုပ်လို့ရလားမရလားရေပြီးတော့ဘယ်ချိန်ကြာရင်လုပ်လို့ရမယ်ဆိုတာကတော့ကိုယ် category နဲ့ပဲဆိုင်မယ်ပေါ့လေနော် ဟုတ် နောက်ဆုံးအနေနဲ့တစ်ခုမေးချင်တာပေါ့နော်ဆိုတော့ဒီဂျပန်ရောက်လာတဲ့အခါမှာရောဘာအခက်အခဲတွေရှိလဲမသိဘူး ဒီဂျပန်ကိုစသတင်ရောက်တော့ဗောနော်ဂျပန်စကားသိမရတဲ့ခါမှာဒီရက်ွက်ယုံလို့ဘန်ကိစ္စရတော့တဲ့ခါမှာတော့နည်းပါအခက်အခဲရှိရပါဗောနော်အဲ့တော့ပါပဲကျွန်တော် trade to မရှိပါဘူး ဘာရှိသေးလဲမသိအခက်အခဲ ကျွန်တော်ကလည်းထူးလေတော့မရှိခဲ့ဘူးပေါ့နော်ဒီဒါပေမဲ့လည်းတယောက်ထင်းနေရဆိုရှင်ကြတော့အိမ်လွမ်းပါညာရောရှိပေါ့ဒါကတော့ကိုယ်ရင်မကောက်ဘူးဂျပန်ကိုလာတိုင်းဒီလိုဖြစ်တယ်ပေါ့နော်ဒါလောက်ပါပဲဗျ အဲ့ဒါတော့အဲ့လိုမျိုးပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုတော့ဒီဗီဒီယိုကတော့လောက်နေပဲအဆုံးသတ်လိုက်မယ်ပေါ့နော်တကယ်လို့မှနည်းနည်းထပ်ပြီးတော့ကိုသိချင်တာလေးတွေရှိရဆိုရင် comment မှာမေးလို့ရပါတယ်နည်းနည်းတီးတလောက်ပေါ့နော်ဖြေချပေးပါမယ်ဒီလောက်နေပဲအဆုံးသတ်လိုက်ပါမယ် bye bye